ကဲအားလုံးပဲမင်္ဂလာပါရွှေလောင်းကပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မိတ်ဆက်ပေးခြင်းတဲ့ကင်မရာလေးကကြတော့ Dahua technology ကနေပြီးတော့မှထုတ်လုပ်ထားတဲ့ active deterrence network PTZ ကင်မရာလေးနဲ့မိတ်ဆက်ပေးခြင်းတာဖြစ်တယ် Okay အဲ့တော့ဒီကင်မရာလေးမှာဘာတွေထူးခြားချက်တွေပါသွားမလဲပေါ့နော်ပထမဆုံးအချက်အနေနဲ့ဆိုရင်သူကဒီပေါ့နော် security ဘိုင်းကိုတော်တော်လေးကိုဦးစားပေးထားတဲ့ကင်မရာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုသုံးမယ်ဆိုလို့ရှိရင်တကယ်ကို surveillance feeling ကိုခံစားရမှာဖြစ်တယ်ပေါ့နော်အဲ့တော့တခြားသောကင်မရာတွေနဲ့မတူညီတဲ့အချက်ကကြတော့သူ့မှာ security ဘိုင်းနဲ့သက်ဆိုင်တဲ့detection တွေအများကြီးပါဝင်တယ်ပေါ့နော်ဥပမာဆိုလို့ရှိရင် human detection smoke detection ပြီးတော့ဒီပေါ့နော်motion ပေါ့နော် motion detection တွေပါဝင်မှာဖြစ်တယ်ဒီကင်မရာလေးကသူက5 megapixel support ပေးထားတဲ့ကင်မရာဖြစ်တဲ့အတွက်ကြောင့်မလို့ရုပ်ထွက်ဆိုလို့ရှိရင်တော်တော်လေးကိုကြည်လင်ပြတ်သားတာကိုတွေ့ရမှာဖြစ်တယ်ပြီးတဲ့အခါမှာသူ့ရဲ့ lens ပေါ့နော် lens ကလည်း 4mm lens ကိုထည့်သွင်းပေးထားတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ပြင်ပမှာရှိတဲ့အရာဝတ္ထုတွေကိုလုံးဝကိုကြည်ကြည်လင်လင်ပြတ်ပြတ်သားသားကိုတွေ့မြင်ရမှာဖြစ်တယ်ပေါ့နော် Okay အဲ့တော့ဒီကင်မရာလေးကိုတော့ outdoor use သုံးဖို့အတွက်အကြံပြုတယ်ဘာဖြစ်လို့လဲဆိုတော့ဒါသူ့မှာဆိုလို့ရှိရင်ဒါ outdoor မှာသုံးမယ်ဆိုရင်ဒီဇိုင်းပိုင်းလည်းကောင်းမွန်တဲ့အပြင်ကိုယ်ပတ်ဝန်းကျင်ရဲ့ဒီပေါ့နော်ဒီ security ဘိုင်းအတွက်ဒါအများကြီးကိုထောက်ပံ့ပေးနိုင်တဲ့ကင်မရာဖြစ်တယ်ပေါ့ Okay အဲ့တော့ဒီကင်မရာလေးကသူကကိုယ့်ရဲ့အိမ်မှာပေါ့နော် internet wifi နေရှိခဲ့မယ်ဆိုရင် NVR ဆိုတဲ့ဒီ receiver လုံးဝမလိုအပ်ဖ ೇನೆ mobile phone ပေါ်ကနေပြီးတော့မှဒီ internet wifi ကတဆင့်ပေါ့နော် DMSS ဆိုတဲ့ application လေးပေါ်ကနေ live view ကိုကြည့်ရှုနိုင်မှာဖြစ်တယ်ပေါ့နော်ဒါဆိုရင်တချို့တော့ customer တွေကဒီ NVR မသုံးချင်ဘူးပေါ့နော်ဒီကင်မရာကိုတစ်လုံးတည်းကိုပဲ stand alone သုံးပြီးတော့မှဒါ mobileဖုန်းပေါ်ကနေပြီးတော့မှကြည့်ရှုခြင်းတဲ့ကင်မရာ customer တွေအတွက်ဆိုရင်ပို့ပြီးတော့တင့်တော်တယ်ပေါ့နော်တကယ်လို့ဒီပေါ့နော် NVR နဲ့ချိတ်ဆက်ပြီးတော့မှအသုံးပြုခြင်းတယ်ဆိုလို့ရှိရင်လည်းဒါ cassette cable ဆွဲပြီးတော့မှကြိုးဆွဲပြီးတော့မှအသုံးပြုနိုင်မှာဖြစ်တယ်ပြီးတော့ဒီကင်မရာမှာဒီ storage ပေါ့နော် storage ဘိုင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင် NVR သုံးတဲ့ customer တွေအတွက်ကတော့အဆင်ပြေတယ် NVR ရဲ့ hard disk ထဲမှာဒါကိုယ့်ရဲ့ record တွေကိုတင်ထားလို့ရတယ်ဒါပေမဲ့သူ့ကို stand alone သုံးမဲ့ customer တွေအတွက်ဆိုရင်တော့ဒါသူ့မှာဆိုလို့ရှိရင် SD card slot ပါဝင်မှာဖြစ်တယ်အဲ့တော့လုံးဝကိုအဆင်ပြေတယ်ပေါ့နော် Okay အဲ့တော့ဒီကင်မရာလေးမှာဆိုရင်သူ့မှာ two-way talk လည်းပါဝင်တာဖြစ်တယ်သူ့ရဲ့ဒီ mic ကဆိုလို့ရှိရင် built-in ပါဝင်တယ်အဲ့တော့ဒါ outdoor မှာထားမယ်ကိုယ့်ရဲ့ပေါ့နော်တကားဝါးတွေမှာကိုယ့်အိမ်ရဲ့တကားဝါးတွေမှာထားမယ်ဆိုရင်အဲ့တဲ့တွေပါလာခဲ့လို့ရှိရင်ဒါပေါ့နော်လှုပ်ရှားမှုတွေအတန်တွေကိုကိုယ့်ရဲ့ဒီ mobile phone တွေ live view ကြည့်နေတဲ့ device တွေကတစ်ဆင့်ကိုကကြားနိုင်မှာဖြစ်တယ်ပေါ့နော် Okay အဲ့တော့ဒီကင်မရာလေးကိုဒါကြည့်လိုက်မယ်ဆိုရင်တော့ဒါဘယ်လိုမျိုးသူ့ရဲ့ဒီပေါ့နော် SD card slot တွေကဘယ်နားမှာပါမလဲဒါမျိုးတွေကိုသိရှိအောင်လို့ unboxing လေးကိုအတူတူကြည့်လိုက်ရအောင်ပေါ့နော်Okay အဲ့တော့ဒီမှာဆက်စချင်းဖွင့်လိုက်မယ်ပေါ့နော်ဒါသူ့မှာပါဝင်တဲ့ alarm system တွေကကိုယ့်ရဲ့ mobile phone ပေါ်ကိုဒါဒီပေါ့နော်ဒီ serial နဲ့တကွဒါအတန်ပြုတ်နိုင်မှာဖြစ်တယ်ပေါ့နော်တကယ်လို့ကိုကနေပြီးတော့မှဒီ serial sound ကိုကိုယ့်ရဲ့စိတ်ကြိုက်ပေါ့နော် customize ထားပြီးတော့သုံးမယ်ဆိုရင်လည်းရတယ်ပေါ့နော် Okay အဲ့တော့အရင်ဆုံးဒီ unboxing ကိုဖွင့်လိုက်မယ်ဆိုရင်တော့သူ့ရဲ့ user manual လေးကိုအရင်တွေ့ရမှာဖြစ်တယ်ပြီးတော့ဒီဘက်မှာဆိုလို့ရှိရင်ဒါ bracket နဲ့ပေါ့နော်ဒီသူ့မှာပါဝင်လာတဲ့ bracket နဲ့တွဲပြီးတော့မှအသုံးပြုလို့ရမယ် screw တွေ wall plug တွေပါဝင်မှာဖြစ်တယ်Okay ဒါလေးကတော့ bracket လေးဖြစ်ပါတယ်ဒါ wall mount မယ်ဆိုရင်ဒါအရန်ကိုအဆင်ပြေတယ်ပြီးတော့ဒီ outdoor use ဖြစ်တဲ့အတွက်ကြောင့်မလို့ waterproof လေးပါမယ် Okay ဒီကင်မရာလေးကဒီဇိုင်းပိုင်းအဖြစ်ဆိုရင်ဒါအရန်ကိုကောင်းမွန်တာတွေ့ရတယ်ကိုကပြင်ပမှာထားပြီးသုံးမယ်ဆိုလဲတော်တော်လေးခက်ခက်ညံ့ညံ့ဖြစ်တယ်တကယ်လို့ indoor မှာထားပြီးသုံးမယ်ဆိုရင်လည်းဒါကိုယ့်ရဲ့ decoration ကိုတော့မှတော်တော်လေးထောက်ပံ့ပေးနိုင်တဲ့ဒီဇိုင်းပိုင်းဖြစ်တယ်ပေါ့နော်အဲ့တော့တချို့သော customer တွေက NVR နဲ့ပဲချိတ်ဆက်ပြီးတော့အသုံးပြုခြင်းနဲ့ဆိုရင်လည်းဒီမှာသူ့ကိုဒီ cassette cable ဆွဲလို့ရမယ် LAN port ပါမှာဖြစ်တယ်ပြီးရင်သူ့ကို power ပေးဖို့အတွက်တွဲဖို့ DC power port ပါဝင်မှာဖြစ်တယ်ပေါ့နော် Okay အဲ့တော့ကင်မရာလေးကိုတစ်ချက်ပေါ့နော်အပြင်ထုတ်ကြည့်လိုက်မယ်ပေါ့သူကဒီ auto rotate ပေါ့နော်သူကိုဒါ preset function နေနဲ့လည်းဒါအသုံးပြုပြီးတော့သုံးလို့ရမှာဖြစ်ပါတယ် Okay အဲ့တော့ဒီမှာဆိုရင်သူကပေါ့နော်ဒီအပေါ်အောက်ကသူက rotate လှည့်နိုင်တယ်ဘေးဘက်ကိုလည်း rotate လှည့်နိုင်တာဖြစ်ပါတယ် Okay အဲ့တော့ဒီ wifi ပေါ့နော်ဒီ wifi ဒီ internet line လေးကကြတော့သူကဒီကိုယ့်ရဲ့ internet ပေါ်ကနေပြီးတော့မှ wifi ကိုချိတ်ဆက်ပြီးတော့မှ application နဲ့ live view ကြည့်နေတဲ့သူတွေအတွက်ပေါ့နော်တကယ်လို့ computer နဲ့ကြည့်မယ်ဆိုလို့ရှိရင်လည်း smart PSS ဆိုတဲ့ software ကနေကြည့်လို့ရမှာဖြစ်တယ်Okay အဲ့တော့သူ့ရဲ့ဒီ SD card slot လေးကိုချက်ကြည့်အောင်ပေါ့နော်ဒါကင်မရာလေးကိုဒီလိုမျိုးဖိချလိုက်မယ်ဆိုရင်ဒါအပေါ်ဘက်မှာဆိုရင် SD card ထည့်သွင်းလို့ရတဲ့ slot လေးပေါင်းမှာဖြစ်တယ်ဒါကတော့ reset button လေးပေါ့နော်တကယ်လို့ကင်မရာကို reset ချနေတယ်ဆိုရင်ဒီ button လေးကိုနှိပ်ပြီးတော့မှဒါ reset ချလို့ရတယ်ဒီ screw လေးနှစ်ခုကိုဖြုတ်လိုက်မယ်ဆိုရင်တော့အထဲမှာ SD card slot လေးကိုတွေ့ရမှာဖြစ်တယ်ပေါ့နော် Okay အဲ့တော့ဒီကင်မရာလေးကိုဒီ Wi-Fi configuration ဘယ်လိုလုပ်ရမလဲပေါ့နော် Smart PSS ဆိုတဲ့ software ပေါ်မှာဘယ်လိုကြည့်ရှုလို့ရမလဲဆိုတဲ့ configuration ပိုင်းလေးကိုတစ်ချက်လောက်တွားလိုက်ရအောင်ပေါ့နော်လုပ်ဖို့လိုအပ်တယ်ပေါ့နော်အဲ့တော့သူ့ကိုအရင်ဆုံး power ကတော့ပေးရမယ် Okay အဲ့တော့ဒီမှာဆိုရင်ဒါသူ့ရဲ့ဒီပေါ့နော်တွဲဖို့ DC port လေးကနေပြီးတော့မှ power လေးပေးလိုက်မယ်
Okay ပေးပြီးသွားတဲ့အခါမှာဒီပေါ့နော်ကွန်ပျူတာနဲ့ကို setup လုပ်မဲ့ configuration လုပ်မဲ့ကွန်ပျူတာနဲ့ဒီကင်မရာလေးနဲ့ကိုလည်းချိတ်ဆက်ဖို့လိုအပ်မှာဖြစ်ပါတယ် Okay အဲ့တော့ cassette cable လေးနဲ့ဒီမှာချိတ်ဆက်လိုက်မယ်ပေါ့နော်ချိတ်ဆက်လိုက်တာနဲ့သူကင်မရာလေးကသူကဒီပေါ့နော်တပတ်လည်သွားမယ်ပေါ့နော်တပတ်လည်ပြီးတဲ့အခါမှာကိုကနေပြီးတော့စပြီးတော့မှ configuration ကိုစတင်ပြီးတော့လုပ်လို့ရမှာဖြစ်ပါတယ်သူ့မှာပေါ့နော်ဒီ human detection motion detection တွေအပြင်တခြားသောဒါ detection ပေါင်းများစွာလဲပေါင်းနေပေါ့နော်သူကဒီ active deterrence camera ဖြစ်တဲ့အတွက်ကြောင့်မလို့တခြားသော alarm တွေကိုလည်းသူ့အနေနဲ့ဒါ siren နဲ့တကွပေါ့နော်သူ့ရဲ့ဒီ flashlight နဲ့ပါဒါပြပေးနိုင်မှာဖြစ်တယ်ပေါ့နော်ကို့အနေနဲ့ဒီ light ကို off ထားခြင်းလည်းရတယ်အတန်ကိုပိတ်ထားခြင်းလည်းရတယ်ပေါ့နော် Okay အဲ့ဆိုရင်အခုဆိုရင်သူဒါတပတ်လဲသွားပြီပေါ့နော်Okay ဒီလိုမျိုးတပတ်လည်သွားပြီဆိုတာနဲ့သူကစပြီးတော့ run တဲ့အတွက်ကြောင့်မလို့ဒါကွန်ပျူတာနဲ့စတင်ပြီးတော့မှ configuration လုပ်လို့ရပြီဖြစ်ပါတယ်အဲ့တော့ configuration page တွေကိုဆက်ပြီးတော့တွားရအောင်ပေါ့နော် Okay အားလုံးပဲမင်္ဂလာပါအရင်ဆုံးပေါ့နော်ဒီDahua ရဲ့ဒီပေါ့နော် active deterrence network PTZ camera လေးကို configuration လုပ်မယ်ပေါ့နော်အဲ့လိုလုပ်မယ်ဆိုရင်သူ့ရဲ့ဒီပေါ့နော်သူ့ရဲ့ default IP address ကိုသိဖို့လိုအပ်တယ်ပေါ့နော်သူ့ရဲ့ default IP က 192.168.1.108 ဖြစ်တယ်အဲ့အတွက်ကြောင့်မလို့ကို setup လုပ်မယ်ပေါ့နော်ဒီ PC သို့မဟုတ်ဒီ laptop ကိုလည်းဒီ same network ဖြစ်ဖို့လိုအပ်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဒါ same network ဖြစ်အောင်အရင်လုပ်ရမှာဖြစ်ပါတယ် Okay အဲ့တော့ဒီမှာအဲ့လိုဒီကနေပြီးတော့မှဒါnetwork ကိုတွားပြီးတော့မှ IP တွားပြောင်းမယ်ပေါ့နော်အဲ့တော့ properties ထဲမှာ IPv4 ထဲမှာသူ့ရဲ့ network က 192.168.1.108 ကလွဲပြီးတော့ကျန်တာပေးလို့ရမှာဖြစ်တယ် Okay အဲ့တော့100ပေးလိုက်မယ်ပေါ့နော်ပြီးရင် subnet ကိုရေးမယ်ပြီးရင် Okay ပေါ့နော် Okay network ကိုဒါ same network ဖြစ်အောင်လုပ်ပြီးပြီဆိုတာနဲ့browser တစ်ခုခုကနေဝင်လို့ရပြီဖြစ်ပါတယ် Google သို့မဟုတ်ဒီ Microsoft ပေါ့နော်ဒါ browser တစ်ခုခုကနေဝင်လို့ရမှာဖြစ်တယ် Okay အဲ့တော့192.168.1.108 ကိုခြိုက်လိုက်မယ် Okay ခြိုက်လိုက်ပြီဆိုရင်ဒါဆိုလို့ရှိရင်ဒါ initialize လုပ်ရမယ်ဒါ page ထဲကိုရောက်သွားတာဖြစ်တယ်ပေါ့နော် Okay အဲ့တော့ဒါ region မှာဆိုလို့ရှိရင်မြန်မာပြီးရခါမှာဒီ English ပေါ့နော်ပြီးရင်ဒီ video standard ကို PL ရွေးလိုက်မယ်ပြီးရင် next နဲ့ဆက်သွားလိုက်မယ်ပြီးရင်သူ့ရဲ့ terms and policy တွေကို agree လုပ်မယ်ပေါ့နော်Okay next နဲ့ဆက်သွားမယ်ဒီမှာဆိုရင် date တွေ time zone တွေဒါ current time တွေချိန်လို့ရမှာဖြစ်တယ်ဒီနေရာမှာတော့ဒါ PC နဲ့ပဲ synchronize လုပ်လိုက်တော့မယ်ပေါ့နော် Okay အဲ့ဒါဆိုရင်ဒါအချိန်တွေလည်းမှန်သွားပြီပေါ့နော်မှန်သွားတဲ့အခါမှာ next နဲ့ဆက်သွားလိုက်မယ်ဆက်သွားတဲ့အခါမှာဒီမှာသူ့ရဲ့ပေါ့နော်ဒါ username ကတော့ admin password ကိုဒါကိုကချိန်ပေးဖို့လိုအပ်တယ်ပေါ့နော်strong ဖြစ်ရင်တော့အကောင်းဆုံးပေါ့နော် Okay အဲ့တော့ပြီးရင် confirm ပေါ့နော် confirm password ပြန်လုပ်မယ် password ကိုပဲထပ်ပြီးတော့ရိုက်ထည့်လိုက်မယ်ပြီးရင်ဒီ email address ကိုဖြုတ်ခဲ့လိုက်မယ်ပေါ့နော် Okay next နဲ့ဆက်သွားမယ်ဒါဆိုလို့ရှိရင် initialize လုပ်တဲ့အဆင့်ကပြီးဆုံးသွားပြီပေါ့နော်ပြီးဆုံးသွားတဲ့အခါမှာသူ့ရဲ့ QR code လေးတစ်ခုကြာလာမယ်ဒီ QR code ကဆိုလို့ရှိရင်ဒီ internet wifi ပေါ်ကနေပြီးတော့မှကိုယ့်ရဲ့ mobile phone ကနေပြီးတော့ဒါ live view ကိုကြည့်ချင်ရင်ဒါ application တစ်ခုကို download ဆွဲရမှာဖြစ်ပါတယ် DMSS လို့ခေါ်တယ်ပေါ့နော်အဲ့ဒီ application လေးကို download ဆွဲဖို့အတွက်ဒီ QR code လေးကို scan ဖတ်ကမှာဖြစ်ပါတယ် Okay ပြီးရနဲ့ next နဲ့ဆက်သွားလိုက်မယ်ပေါ့နော်ပြီးရင်ဒီ update ပေါ့နော် auto check ကိုတော့ပိတ်ခဲ့လိုက်ပါမယ်ပြီးရင် save နဲ့ဆက်သွားလိုက်မယ် Okay ဒါဆိုလို့ရှိရင်သူ့ရဲ့ဒီပေါ့နော်ဒါဒီ password ပြောင်းပြီးသွားတဲ့အတွက်ကြောင့်မလို့သူ့ရဲ့ပေါ့နော်ဒီ GUI လေးကိုထပ်ပြီးတော့မှဒါဝင်ပေးရမှာဖြစ်တယ်ပေါ့နော်မင်း Okay ဒါဆိုရင်ကင်မရာရဲ့ setting တွေကိုရောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့ဒါဒီနေရာမှာအဓိကပြောချင်တာကဘာလဲဆိုတော့အဓိကသူ့ကိုဒီ NVR မသုံးဘဲနဲ့ပေါ့နော် wireless နဲ့ပဲဒါ configuration ဘယ်လိုလုပ်ရမလဲဆိုတာလေးကိုပြပေးချင်တာဖြစ်တယ်ပေါ့နော်အဲ့တော့ဒီမှာ PTZ control တွေကတော့ဒီပေါ့နော်ဒီဘက်ဘေးက PTZ control ဆိုတဲ့အရာလေးကိုသုံးပြီးတော့မှဒါဘေးဘက်တွေအပေါ်အောက်တွေရွှေ့လို့ရမှာဖြစ်တယ်ပေါ့နော် Okay ဒါဆိုရင်ဒါလှည့်ကြည့်လို့ရတယ်ပေါ့နော်လှည့်သွားလို့ရတယ်ပေါ်အောက်ပေါ့နော်ပေါ်အောက်တွေသွားပြီးတော့မှကြည့်လို့ရမှာဖြစ်တယ် Okay အဲ့တော့အခုအဓိကပြောချင်တာကဒီ setting တွေကအပိုင်းလေးကိုပြောချင်တာဖြစ်ပါတယ် setting ထဲမှာဆိုရင်သူ့ကို NVR မသုံးဘဲနဲ့ DMSS ကနေပြီးတော့မှ live view ကြည့်ဖို့အတွက်ကိုယ့်ရဲ့အိမ်မှာရှိတဲ့ Wi-Fi network ကိုအသုံးပြုတော့မှဒါလုံးမှာဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဒီ network ထဲကိုဝင်လိုက်မယ်ဝင်ပြီးပြီဆိုရင်ဒီ Wi-Fi ဆွဲနေရာလေးကိုတွားလိုက်မယ်ပေါ့နော် Wi-Fi နဲ့ရောက်သွားပြီဆိုရင်ဒါဘေးပတ်ဝန်းကျင်မှာရှိတဲ့ Wi-Fi device တွေရဲ့ဒီပေါ့နော်နာမည်တွေကပေါ်နေမှာဖြစ်တယ်ပေါ့နော် Wi-Fi name တွေကပေါ်နေမှာဖြစ်တယ်အဲ့ဒီမှာကိုချိတ်ချင်တဲ့ Wi-Fi name ကိုရွေးပြီးတော့မှချိတ်ဆက်ပေးရမှာဖြစ်တယ်ပေါ့နော် Okay အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ SWID office ဆိုတဲ့ Wi-Fi ကိုချိတ်ဆက်မှာဖြစ်တယ် Okay အဲ့တော့ဒီကောင်လေးကိုရွေးလိုက်မယ်ရွေးလိုက်တဲ့အခါမှာ Wi-Fi name ကိုဒါကိုကရွေးပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ Wi-Fi ရဲ့ password ကိုထည့်ပေးရမှာဖြစ်ပါတယ်
ပြီးရင် connection ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင်အတန်တစ်ချက်ကြားမယ်ပေါ့နော် okay ဒါဆိုလို့ရှိရင်ဒီအတန်လေးကြားပြီးပြီဆိုရင်ဒီမှာ connected ဖြစ်သွားမှာဖြစ်ပါတယ်ဒီ Wi-Fi နဲ့ connected ဖြစ်သွားမယ်အဲ့ဒါဆိုရင်ဒီ camera ကဆိုလို့ရှိရင် internet access ကိုရရှိသွားပြီပေါ့နော်ရရှိသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ mobile phone ရဲ့ DMSS ဆိုတဲ့ application ပေါ်ကနေပြီးတော့မှဒါကြည့်ရှုနိုင်မှာဖြစ်တယ်ပေါ့နော် okay ဒါဆိုလို့ရှိရင်ပြီးသွားပြီပေါ့နော်ပြီးသွားတဲ့အခါမှာဒီဘက်မှာဆိုရင်ပေါ့နော်တခြားသောfunction တွေပေါ့ဒီမှာဆိုရင် PTZ ပေါ့နော် PTZ function ထဲမှာဆိုလို့ရှိရင်ဒါ preset function ကိုအသုံးပြုလို့ရမှာဖြစ်တယ်ဒီမှာကိုအပ်ချင်တယ်ပေါ့နော် preset 1 2စသဖြင့်ပေါ့နော်ဒါအပ်မယ်ပေါ့နော်အပ်မယ်ဆိုရင်ဒီဘက်မှာကိုလိုချင်တဲ့နေရာကိုရွှေ့ပြီးတော့သတ်မှတ်လို့ရတယ်ဒီ preset 1မှာဆိုလို့ရှိရင်ဘယ်နှစ်စက္ကန့်ထားမယ်ပေါ့နော်ဒီမှာသတ်မှတ်လို့ရမှာဖြစ်တယ်ပြီးရင်ဒီဘက်မှာဒါကို save လိုက်လို့ရတယ်ပေါ့နော်ဒါကတော့ preset သတ်မှတ်တဲ့နေရာတွေပေါ့နော်ဘယ်နေရာကိုတော့ဘယ်နှစ်စက္ကန့်ကြည့်မယ်ပြီးရင်နောက်ထပ်နေရာကိုဘယ်နှစ်စက္ကန့်ထားမယ်ပြီးရင်အဲ့ဒါကို auto rotate ထည့်နေမယ်ပေါ့နော်ဒီလိုမျိုးသတ်မှတ်တာဖြစ်ပါတယ်okay preset ပြီးတဲ့အခါမှာတခြားတော့ပေါ့နော်ဒီ event เนาะ video detection တို့ smart motion detection တို့ဒါမျိုးတွေကိုတွားပြီးတော့မှ on မေးလို့ရတယ် audio detection တွေတွားပြီး on မေးလို့ရတယ်ပြီးရင်ဒီမှာ storage ပိုင်းပေါ့နော် storage ပိုင်းနေဒီ record မှတ်တဲ့ပိုင်းတွေပေါ့နော်ဒါ schedule တွေသတ်မှတ်ပြီးတော့မှလည်း record တွေမှတ်လို့ရမှာဖြစ်တယ်system ပိုင်းမှာဆိုလို့ရှိရင်ဒါ account ပေါ့နော် account ရဲ့ information တွေပြီးရင်ဒီမှာ battery default ချတဲ့ information တွေပါမယ်ပြီးရင်ဒီမှာ upgrade ပေါ့နော်ဒါကတော့ firmware upgrade လုပ်တဲ့နေရာလေးဖြစ်ပါတယ်ပြီးရင် information ထဲမှာဆိုရင် device ရဲ့ဒါသူ့ရဲ့ version တွေပြီးရင် serial number တွေဒီလိုမျိုး information တွေကိုတွေ့ရမှာဖြစ်တယ်ပေါ့နော်ပြီးရင်ဒီမှာ log file တွေကိုဒါကြည့်လို့ရမှာဖြစ်တယ်okay အဲ့တော့ဒီနေရာမှာအဓိကပြောချင်တာကကျတော့ network ချိတ်တဲ့အပိုင်းလေးကိုပြပေးချင်တာဖြစ်ပါတယ်ဒီ Wi-Fi network ကိုချိတ်ဆက်ပြီးမှသာလျှင်ကိုကကျိုးမဲနေပေါ့နော်ကျိုးမဲနေ mobile phone ပေါ်ကနေပြီးတော့မှ application နဲ့ဘယ်နေရာရောက်ကြည့်ရှုနိုင်မှာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ် okay အဲ့တော့အခုဆိုလို့ရှိရင် Wi-Fi ချိတ်ဆက်ပြီးပြီဖြစ်တဲ့အတွက်ကြောင့်မို့လို့ mobile phone ကနေပြီးတော့မှဒါပေါ့နော် live view ကြည့်ဖို့အတွက်ဘယ်လိုမျိုး setup လုပ်ရမလဲဆိုတဲ့အပိုင်းလေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ပေါ့နော်Hello ဟုတ်ကဲ့အဲ့တော့ပထမအဆုံးပေါ့နော် mobile application ပေါ်မှာ configuration လုပ်မယ်ပေါ့နော် mobile application ကနေပြီးတော့မှဒါ live view ကြည့်မဲ့သူတွေအတွက်ဆိုလို့ရှိရင်ခုနကပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒါ initialize လုပ်တော့က QR code လေးကို scan ဖတ်လိုက်တယ်ဆိုရင် DMSS ဆိုတဲ့ application လေးကို download ဆွဲရမှာဖြစ်ပါတယ် okay အဲ့တော့ download ဆွဲပြီးပြီဆိုရင်ဒီ application လေးတွေဝင်လိုက်မယ်ပေါ့နော်ဝင်သွားပြီးတဲ့အခါမှာသူကပေါ့နော်အရင်ဆုံးအသုံးမပြုဘူးတဲ့သူတွေအတွက်ဆိုရင်တော့ဒါ Gmail account နဲ့ပေါ့နော် account တစ်ခုလုပ်ရမှာဖြစ်ပါတယ် okay အဲ့တော့ဒါ account လုပ်တဲ့ဘက်တော့မပြောတော့ဘူးပေါ့နော်လက်ရှိပေါ့နော် device အသစ်ကိုအပ်မယ်ဆိုရင်ဒီမှာဆိုလို့ရှိရင် home နဲ့ကိုတွားရမှာပေါ့နော် home နဲ့ကိုတွားပြီးတော့မှဒီအပေါ်ထောင်းက plus sign လေးကနေပြီးတော့မှ device အသစ်ကိုအပ်ကမှာဖြစ်ပါတယ် okay အဲ့တော့ဒီ၃မျိုးတွေကမှအပေါ်ဆုံးက SN ပေါ့နော် SN ကိုဒါ QR code ကို scan ဖတ်ပြီးတော့တွားတဲ့နည်းနဲ့သုံးလို့ရတယ်ဒါကတော့ကင်မရာကအလွယ်တကူရှိနေရဆိုရင်တော့ကင်မရာမှာပါတဲ့ QR code လေးကို scan ဖတ်လိုက်တာနဲ့အပ်လို့ရပြီပေါ့နော်တကယ်လို့ကင်မရာကိုဒီ internet ကနေပြီးတော့မှ IP ချထားတဲ့ IP ကိုသိမယ်ဆိုရင် IP နဲ့ domain နဲ့တွားလို့ရတယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်ဒီကိုယ့်ရဲ့အိမ်က Wi-Fi နဲ့တော့ပေါ့နော်ကိုကလည်းချိန်ထားတယ်ကင်မရာကလည်းဒီ Wi-Fi ကိုသုံးပြီးတော့ပဲခုနကချိန်ထားခဲ့တယ်ပေါ့နော်အဲ့လိုမျိုးဒါ same network same Wi-Fi ဆိုလို့ရှိရင် online search နဲ့တွားလို့ရတာဖြစ်ပါတယ် okay အဲ့တော့အခုဆိုရင်ခုနကကင်မရာကိုဆိုရင်internet wifi လည်းပေးပြီးသွားပြီအခုဒီ mobile phone ကလည်း same wifi ကိုပဲချိန်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒါ wireless ပေါ်ကသွားတဲ့ပုံစံကိုဦးစားပေးပြီးပြောချင်တာဖြစ်တဲ့အတွက် online search နဲ့ပဲသွားလိုက်မယ်ပေါ့နော်ဒီအဲ့တော့ online search ကိုသွားလိုက်မယ်သွားလိုက်ပြီဆိုရင်ဒါကတော့ပေါ့နော်ဒါ network ထဲမှာရှိတဲ့ MVR တခုကပေါ်နေတာပေါ့နော်ဒီအမှန်တကယ်တော့ဒီအောက်က device လေးကိုရွေးပြရမှာဖြစ်ပါတယ်အဲ့တော့သူ့ရဲ့ဒီ serial number တွေ model တွေ IP တွေနဲ့ဒါတွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုရွေးလိုက်မယ်ရွေးပြီးတဲ့အခါမှာသူ့ရဲ့ device name ကိုပေးရမယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် SLW လို့ပဲပေးလိုက်မယ် user name ကတော့ admin ပဲဒီ password ကကြတော့ခုနက initialize လုပ်ခဲ့တဲ့အချိန်မှာပေးရတဲ့ password လေးကိုထည့်ပေးရမှာဖြစ်ပါတယ် okay ထည့်လိုက်မယ်ပြီးတဲ့အခါမှာ save ကိုနှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးတဲ့အခါမှာအခုဆိုရင်ဒါဆိုရင် live view လေးကိုမြင်ရပြီဖြစ်ပါတယ်တကယ်လို့ကိုကပေါ့နော်စကားပြောချင်တယ်ဆိုလို့ရှိရင်သူ့ရဲ့ဒီ built-in audio ကနေပြီးတော့ okay ဒါ speaker တော့ဖွင့်လိုက်တဲ့အခါမှာဒါကင်မရာဘက်မှာပြောတဲ့အတန်ကိုကြားရမယ်ပေါ့နော်အခုကတော့ဒါဟိုပေါ့နော်ဒီ mic နဲ့ချိန်ထားတဲ့အတွက်ကြောင့်မလို့ကြားရမှာမဟုတ်ပါဘူး okay အဲ့တော့ဒါဆိုရင် live view ကိုတွေ့ရမှာဖြစ်တယ်တကယ်လို့ကိုကပေါ့နော်360 degree လှည့်ပတ်ပြီးတော့ကြည့်ရှင်နေဆိုလို့ရှိရင်ဒီနေရာလေးကိုနှိပ်ပြီးတော့မှဒါလှည့်ပြီးတော့မှကြည့်ရှုနိုင်မှာဖြစ်တယ်ပေါ့နော်okay ဒါပတ်ပတ်လဲပေါ့နော်လှည့်ပြီးတော့မှကြည့်ရှုနိုင်မှာဖြစ်တယ်
တခြားသောဒီ alarm function တွေကိုလည်းသုံးလို့ရအောင်ပါဗောနော်သုံးလို့ရအောင်မယ်ဆိုတော့ဒီထဲကိုတွားလိုက်မယ်ဗောနော် device ထဲကိုတွားလိုက်မယ်နောက်ပြီးတော့မှဒီဘက်ဘေးက setting လေးရှိပါတယ်အဲဒီ setting လေးကိုနှိပ်လိုက်မယ်နှိပ်ပြီးတဲ့အခါမှာဒီမှာဗောနော် notification တွေကိုလည်းတွားပြီးတော့ on ပေးလို့ရတာဖြစ်ပါတယ် enable လုပ်မယ်ပြီးရင်ဒီမှာ motion detection on မယ်ဗောနော်ပြီးရင်ဒီမှာ human detection vehicle ဗောနော် detection တွေ on ပေးလို့ရတယ်အဲ့တော့ဒီလိုမျိုးဒီ motion ရှိမယ်လူတွေလာမယ်ဆိုရင်ဒါ alarm message တွေပို့မယ်ဗောနော်ဒါ intrusion alarm တွေလည်း on ပေးလို့ရတယ်ဒီအောက်မှာ other alarms ဆိုတဲ့နေရာမှာဆိုလို့ရှိရင်ဒါတကယ်လို့ offline ဖြစ်ခဲ့လို့ရှိရင်လည်းကိုယ့်ရဲ့ဖုန်းမှာ message notification တက်မယ်ပေါ့နော်ပြီးရင်ဒီအောက်မှာဆိုရင်ဘာတွေရှိအောင်မလဲပေါ့အခြားအားတွေအများကြီးရှိပါသေးတယ်ဒီမှာဆိုရင် smoke ပေါ့နော် smoke detection alarm တွေပေးလို့ရတယ်အများကြီးပဲပေါ့နော်ဒါဒီကတော့ဒီ security ကောင်းမွန်တဲ့ camera ဖြစ်တဲ့ကြောင့်မလို့ alarm function တွေကတော့အများကြီးပါဝင်နေမှာဖြစ်တယ်okay ပြီးတဲ့အခါမှာဒီပေါ့နော်remote configuration အပိုင်းမှာဆိုလို့ရှိရင်လည်းဒီ video detection alarm တွေပေါ့နော် motion detection တွေတွားပြီးတော့မှ enable လုပ်ပြီးလို့ရမှာဖြစ်ပါတယ်ဒါ enable မလုပ်ရသေးလို့ရှိရင်လုပ်ထားလို့ရတယ်ပေါ့နော်ဒီ alarm setting တွေပြီးတော့ camera setting တွေဒါ record plan တွေတွားပြီးတော့မှဒါ date တွေတွားပြီးတော့ schedule တွေတွားပြီးရွေးလို့ရတယ်ပေါ့နော်အဲ့တော့ဆိုလို့ရှိရင်ဒါဒီကိုက live view ကိုဒါ wireless နဲ့ပေါ့နော် online ပေါ်ကနေပြီးတော့ကြည့်ကျင်နေဆိုရင်ဒီနေ့တိုင်းလုပ်လို့ရပါတယ်အတန်တွေကြားကျင်နေဆိုလို့ရှိရင်လည်းဒီ speaker ကိုဖွင့်လို့ရတယ်ကိုဘက်ကနေပြီးတော့မှာပေါ့နော်ပြောကျင်နေဆိုလို့ရှိရင်လည်း audio ကိုဖိပြီးတော့မှာဒါပြောလို့ရတယ်ပေါ့နော်တကယ်လို့ offline ဖြစ်သွားခဲ့မယ် motion တွေရှိသွားခဲ့မယ်ဆိုလို့ရှိရင်ဒီမှာ alarm message တွေကတက်နေမှာဖြစ်ပါတယ်အဲ့တော့အားလုံးပဲဒါအလွယ်ကူဆုံးနည်းလမ်းနဲ့ configuration လုပ်ရတာအဆင်ပြေမယ်လို့ထင်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီပစ္စည်းလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ဒါအခုဆိုရင်ရွှေလောင်းမှာဝယ်ယူလို့ရရှိနေပါပြီအသေးစိတ်ကိုစုံစမ်းမေးမြန်းလို့လည်းရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်